ဒီကအပြည့်ဒီတော်လိုင်းအင်းအားစုတွေပေါ့လေအင်လယ်ဒီပါတီမရှိတော့ဆိုတော့အင်လယ်ဒီလုပ်နာမည်သုံးတာတိတ်မကောင်းဘူးဗျာနော်အဲ့တော့တော်လိုင်းဆိုတဲ့ခေါင်းစဉ်အောက်မှာသွားနေကြတဲ့သူများအတွက်အဓိကရည်ရွယ်ပြီးတော့ဒီကနေ့ပြောချင်တာပါနော်အဲ့တော့သူတို့နဲ့နယ်ပြီးပြောမှဆိုတော့ပထမဆုံးတော့သူတို့ရဲ့ဆော်ရီနော်အမေပေါ့ တော်ဆန်းစုကြည်တော်တာဆူတောင်းပေးရမှာလေဘာကြောင့်ဆူတောင်းပေးရမှာလဲဆိုတော့ထောင်ထဲမှာဘယ်လောက်ကြကြများနေရမလဲနေမှကောင်းရင်လားဘာတွေဖြစ်နေပြီလဲဒီလိုမျိုးပေါ့ဒီအကြောင်းမပြောခဲ့မှာကျွန်တော်တကယ်ဖြစ်ပြခဲ့တဲ့ကိစ္စလေးတခုကိုနည်းနည်းပြောချင်တာဆိုတော့ NLD အစိုးရလက်ထက်မှာကရင်ပြည်နယ်မှာလူမှုရေးဝန်ကြီးပေါ့ အနေနဲ့ပေါ့လေနော်တာဝန်ထမ်းဆောင်ခဲ့တယ်ကျွန်တော်အဲ့ဒီအကိုတယောက်က2019လောက်မှာသူနှုတ်ထွက်လိုက်တယ်နော်တချို့မှတ်မိကြတယ်ဒီအစိုးရဖွဲ့ထဲမှာလဲအဲဟိုခြေသွဲလက်သွဲတွေရှိတယ်အဲလူမှုရေးဝန်ကြီးကတကယ်တမ်းကျတော့ ตัวเอเจเจเนี่ยตัวเอซีเนี่ยนี่ตัดแต่หลุเดียวဖြစ်တယ်အယူအမှန်တိုင်းပြောလို့ရှိရင်တော့ယူသားတာပါလေနော်ဒီအဆုတ်အရှင်းနေပတ်တီးရိုက်တာတွေလူလဲကြတာတွေအဲ့လိုမျိုးတွေပေါ့ဖြန့်ကြတာတွေအဲ့လိုမျိုးတွေကအဲ့လိုမျိုးတွေမလုပ်တတ်ဘူးလေနော်ဆိုတော့သူကတင်ပြင်းနေအစိုးရရဲ့ဒီအင်တာဗျူးအစိုးရလက်ထက်မှာလူမှုရေးဝန်ကြီးလာဖြစ်တာပေါ့ အကြောင်းတိုက်ဆိုင်သွားတဲ့လာဖြစ်တာပေါ့သို့တော်လည်းသူကသူ့ရဲ့ဗီဇာကအဲ့လိုမျိုးဖြစ်တာအေဂျီယံမဲ့သူကသူ့အေစီနေတက်တယ်ယူပြပြပေါ့လေနော်ဆိုတော့သူလည်းပါရီစိတ်ညစ်သွားလဲမသိဘူးကရင်ပြည်နယ်အစိုးရအဖွဲ့ထဲမှာဝန်ကြီးတွေလည်းတချို့ဝန်ကြီးတွေကလည်းဖြန့်ကြပတ်တိရိုက်ဒီလိုမျိုးတွေရှိမှာပေါ့ဗျာနော်ကရင်ပြည်နယ်အစိုးရအဖွဲ့ထဲမှာအခုတော့တချို့ဝန်ကြီးတွေဆိုလို့ရ
Yitana Yichu Varo. Daro Daro Joda Bo. Chanaro le Yitana Yichu Varo. Daro Biliana Chibidoma Shadwaro. No? Can you be a suya to follow ye? Time Ibana Nina Longua Sakone Bilian Osia. So now I have your Lumuya one year. No toilet, Cindy Pidwan. Now, so ma, by the talk, I'm here, Halu Limity. Go, daddy. John the Irish, my wally, no? When you go with me, daddy, go. Tada, then when Joe. We took her lemma to you. Can you be next? We are where am I? Lumuy won't ye lap you dog. Body, be other nari, body, a social name, social right, Lua. So we are where am I? Pianjare, won't ye see it? Lu lady saw her. Do I do what he is even needed? Edward Genoa Papon Kayama Kaya engineer, moon and in that town, Jare. Did the danger a car? Ma jeno ruwa di suya pwe di wop ya di panjin li ne po. Panjin sura aro pa amu pao ngadao ta teng e lao tane panjin li ne jeno ru. Thana ri su bi do ma. Thana engineer di wop ya. Iri wop ya di lu engineer di pesan li di wain su bi do ma. Panjin li ne toa gado rao. Toa gado re ka jaro ta chao gong ji di ya gro kane. Tambulai pemiaba upasan lemah pau. Tegaran jaro erima panjang libo erima unaroa ajar pelingi ajar kengong lili pame mau pung banyak apa jadi lu alung tiba no di lu panjang lini tua kedor
ชาววงจีเนี่ยอกลงวงจีเจ้าว่าซะดาลักษณะอําลีปาไล่ตัวดากาวะเตียเว้ลัดละทุระหมดเอ้ยพี่น้องเราเจอแล้วหลุมวยวงจีอ่ะอกรอมะคันอกรอมะคันมั้ยเนี่ยไอ้ปัญญ์เนี่ยปัญญ์อยู่ว่าไงเนี่ยไอ้หลุไอ้หลอกที่ชูตา ခက်ရှင်းရှင်းနေတာပေါ့နော်အဲဒီပြဿနာတွေပေါ့ဗျာဘာတွေစိတ်တိုင်အရသွားလဲမသိဘူးနောက်ဆုံးတော့ကိုယ့်ကိုယ်တတ်သိသွားတယ်တကယ်တော့အဲဒီလူမှုရေးဝန်ကြီးကကျွန်တော်ရဲ့ဝန်ခွဲအကူပဲဗျာစိတ်မကောင်းကျွန်တော်ရဲ့ဝန်ခွဲအကူ ကျွန်တော်တို့ဆွေကုံပါတော့နော်ဝန်ခွဲအကူတချို့ကပြောကျွန်တော်နည်းနည်းဆင်းနေတယ်အဲ့ဒီရုပ်ပေါ့လေသူလဲအဲ့ဒါမျိုးထားလိုက်ပါတော့ကျွန်တော်ဟိုဆွေမျိုးပေါ့နေမရပြောနည်းနည်းကတော့တော်တော်ဆင်းနေပေါ့လေနော်ဓာတ်ပုံနေမှာအဲ့ဒါမျိုးချုပ်မှားကြအဲ့လိုဖြစ်တယ်စိတ်ဓာတ်ရာတွေပေါ့ ကျွန်တော်ဒါကိုဘာကြောင့်ပြောလဲဆိုတော့ကျွန်တော်အကူအကြောင်းပေါ့ဗျာနော်လူမှုရေးဝန်ကြီးဒေါက်တာတင်ဝင်းကျော်ကိုကိုတတ်သိသွားတယ်အင်အေဒီအစိုးရရဲ့လူမှုရေးဝန်ကြီးကိုင်းပြည်နယ်လူမှုရေးဝန်ကြီးဒေါက်တာတင်ဝင်းကျော်ကိုကိုတတ်သိသွားတယ်ကျွန်တော်ရဲ့ဝန်ခွဲအကူဒီကြောင့်ကျွန်တော်ဘာကြောင့်အခုပြောလဲဆိုတော့ကျွန်တော်စဉ်းစားတဲ့တောင်ဆန်းစုကြည့်ပေါ့သူထောင်ထဲမှာဒီအချိန်မှာပေါ့လ
Bajalah sahaja hulunya lembut tuh je no, di luna lembut tuh je no. Oh, cawan lembut pioro, di cawan lembut pioro. Oh, padi kaisa lembut maje no, ada milih cipta. Cipta kaje no, dah bau pia lesu. Tahun sesuji ada depression we ni deh, boh, di lupa pio ama me. Sejaja yoga, di lupa pio am. Nada cakap di kini time ini macam ni deh. Nah itu aja ni, alamak PDF ni, energi ni bau bala le. Tu main tak kira energi, tipe jadi tadi dia ni bau bala le. Di PDF ni, energi tu sangat cepat. Tadi ya, jangan lo time ni deh mak, apa macam tidur dia tu. Hanya sesat, tak ni pihak ni le. Jauhari, di lomio misuk jadi langni. Terakhir, main kau pergi, terus tawaran ni, main kau pergi, satu lagi tawaran ni, main kau pergi, kalau mula, amium mula apa, mula apa, tapi dua mahu, ane ye ama, cung dulu bongkai, bongkau sah dek bo, kalau lalu dia lalu ni dah, dah sangat tu, ti lapan, ti lapan, oh. Jadi nari sabit biro di sana biara emak sulah bilik, ala, ada emak misuta dari emak cipta ni dah amihai beli no, ada amiori apa ma, jombias sini dari cipta ni rojono life ma biar li, dikejar itu orang sih jadi aw, lautan eh suraji eh, tapi umat dani dari bobi no, dari tu mami miao tu mien eh tu bobi am, dari cipta biro ma tu ya. Mai minyak lalu dia, hari pagi lalu ni lezat tu dia tu teriak mau dia, tu teriak mau. Eh dari malu nak kuat malu nak jilum itu teriak tu juga. Jangan air doa dah doa nanti suci dia. Lautan eh anak bayi ni ni ne jilum itu jangan apa, life mah jangan jauhkan. Eh doa di briefing tak kuma, nengen doa cikgu ya bab jualai lezat doa jangan jatuh mama miro, no. Nataun nasi ni tema briefing tak kuma tu jualai deh. Di sini sini dek isar ibu ma doa sanjuci ya. Pinai je acau ni siwa deh. Pinai deh tu awal lo mium jualah boleh no. Emana jual doa sanjuci pinai deh lo tu jual cina. Pinai je acau ni siwa deh. Tapi ni jadi tu awal si dengan thale solusi tu. Tengjau ni tengjau lu ya lah.
no? So, I'm going to check it out. ตะเกณฑ์น่ะတော့ 1000 ซุจิตีเนี่ยตีအောင်လဲသူတို့လောက်ထားမှာပေါ့ဆိုကြပါဆိုတတင်းစားအစီမဲ့အဲဒီဒီဟိုစားပေါ့ရုပ်မြင့်တန်ကြားတတင်းဒီလောက်တော့သူကနားထောင်အောင်မဲ့သဘောရှိတယ်လေနော်ဒါတွေသူကြည့်မဲ့ဒါတွေသူဖတ်မဲ့ဆိုလို့ရှိရင်အတိုင်းမှာဘာတွေဖြစ်နေလဲဆိုတာသူ အပြစ်မဲ့ပြည်သူတွေရဟန်းဆင်းလူတွေနိုင်ငံဝန်ထမ်းတွေကိုတတ်ဖြတ်ရရဆက်ဆက်တတ်ဖြတ်နေတာကိုသူသိတယ်အဲ့တော့ကျွန်တော်တုံးတက်ကြည့်တယ်လေဒီအပြစ်မဲ့အသက်ခံရတဲ့ဒီရဟန်းဆင်းလူပြည်သူတွေဟာပြည်သူတွေရဲ့ဝိညာဉ်ဟာသူ့ကိုချိန်သူ့ကိုချောင်းနေပါလေဒေါ်စန်းစုကြည့်ကိုချောင်းနေမှာနော်အချိန်တိုင်းမှာဒီဝိညာဉ်တွေဟာဒေါ်စန်းစုကြည့်ကိုချောင်းလန့်နေမှာဘာကြောင့်လဲဆိုတော့သူက
ဒါတော့တာမန်အဖြစ်စိတ်ညိုရောကစိတ်ညိုရောကမေလန်ကိုလီယာပေါ့နော်စိတ်ညိုရောကအထီးကျန်ဆန်တာပေါ့သူခံစားနေရလောက်တယ်ဗျနော်စိတ်ညိုစိတ်ညိုရဆိုတာဟိုစိတ်ပါခေါ်မယ်စိတ်ပြအားငယ်ပြီးတော့မှစိတ်ချောက်ချမှုပေါ့ဟစ်စတီးရီယာပေါ့စိတ်ချောက်ချမှုသူဖြစ်နေမှာဘာကြောင့်လဲဆိုတော့ခုနကတော့အပြစ်မဲ့ပြည်သူတွေအသက်ခံရတဲ့ပြည်သူတွေရဟန်းစင်းလူပြည်သူတွေရဲ့ဝိညာဉ်တွေကလည်းသူ့ကိ
ဒီလိုမျိုးဖြစ်နေတာပေါ့ဒါကြောင့်မလို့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 ဒီလိုမျိ
ma pyo raw a lung er lo phit twa de a ni tha ga daw san su ji ya sait dan phit mu wa ni sait chao cha mu sait nyu yo ga a pyin na sait nyu yo ga depression mo chin ni law de bya chano sin sa ji da bo no ja tong tat ji da bo စရောခင်ဗျားတို့အဲ့ဒါဆိုရင်တော့အတူတူဆုတောင်းပေးရမယ်။ဘာကြောင့်လဲဆိုတော့စိတ်ကြယောဂရဲ့အဆိုးဆုံးအရှင်က depression ရဲ့အဆိုးဆုံးအရှင်ကမိမိကိုယ်မိမိတတ်သိလိုက်တာ။ဒါကံဒီကံမှမပြောနိုင်ဘူး။အတော်သာသူကြီးသူပုဒ်သူတတ်သိမယ်လို့ကျွန်တော်ပြောတာမဟုတ်ဘူးနော်။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာ။နော်ကျွန်တော်ကတော့ယုံကြည်ပါတယ်ဒေါက်တာစုကြည်ကထောင်ထဲမှာတော့မတည်တော့ပါထောင်ထဲမှာမတည်တော့ဆိုတော့ဒါသူ့ရဲ့အပြစ်တွေပေါ့ဗျာနော်သူ့ရဲ့ကျွန်တော်မနေ့ကပြောသလိုပဲမကောင်တဲ့စေတနာမကောင်တဲ့အကျိုးပေးတာပေါ့ကောင်တဲ့စေတနာကောင်တဲ့အကျိုးပေးမယ်မကောင်တဲ့စေတနာမကောင်တဲ့အကျိုးပေးမယ်ဒါတွေကိုသူခံစားရတာတော့ကျွန်တော်တို့လည်းမကဲနိုင်ကျွန်တော်
ကျွန်တော်တို့ကတော့ဒီလိုတွေသူမဖြစ်အောင်တော့ဟိုရေကောက်ဝဲမတိုင်ခင်ရတဲ့တော့တန်းနိုင်တဲ့များတော့ထိန်ကြောင်ပြီးတော့မှအဲတုံးတပ်ပြခဲ့တာရှိတာ။နောက်တစ်ခုကျွန်တော်ဂျာဖြတ်ပြောချင်တာကျွန်တော်ဒီမှာပြောနေတာတွေတုံးတပ်နေတာတွေဟာအဓိကကျွန်တော်ရဲ့ကနေပေါ့လीเนาะကနေကျွန်တော်ရဲ့အဓိက ဒီမှန်ချက်ပေါ့ဒက်စတနေးရှင်းပေါ့ဖိုင်ကျွန်တော်ရဲ့နောက်ဆုံးတာဂက်ဒီမှန်ချက်အဓိကဒီမှန်ချက်အဲ့ဒါပါလဲဆိုတော့တိုင်းပြည်ရဲ့ဒုက္ခကြောမရှိဘူးပြည်သူတွေဒုက္ခကြောမရှိဘူးနောက်တစ်ချက်ကပြည်သူတွေတွေးမြင်သူတဆင်ရင်သုံးသပ်နိုင်စွမ်းနေအားကောင်းလာဖို့ဒီအတွက်ကျွန်တော်ကရည်ရွယ်တာဒီမှာပြောသမျှ live တွေ အားလုံးကကျွန်တော်ရဲ့ final destination အဲ့ဒီပဲ ကျွန်တော်ကနောက်ဆုံးအဲ့ဒီတွေပဲကျွန်တော်ရောက်ဆွဲသွင်းမှာပဲဘသူတမရာဖြစ်ဖို့ဘသူအာနာရဖို့ဘယ်ပါတီအာနာရဖို့ဘယ်ပါတီအာနာမရဖို့ဘသူထောင်ကြဖို့ဒါမျိုးတွေတော့မဟုတ်အဲ့ဒီရွေချက်တစ်ချက်မှမပါဘူးဘသူဒုက္ခရဖို့ဆိုတဲ့ရွေချက်တစ်ခုမှမပါဘူးတိုင်းပြည်ဒုက္ခကြောမရှိဖို့ပြည်သူတွေဒုက္ခကြောမရှိဖို့ပြည်သူတွေတွေးမြင်သူတဆင်ရင်သုံးသပ်နိုင်စွမ်းလေ တို့တက်မြန်မာကောင်းမှုဖို့ပဲကြီးရွယ်တယ်ဒါမှကျွန်တော်တို့ကဒီမိုကရေစီစနစ်နဲ့ရှောက်လမ်းမယ်ဆိုလဲအောင်မြင်မဲ့တဲ့ဒီမိုကရေစီစနစ်ကိုကျွန်တော်တို့ကဒီမိုကရေစီနိုင်ငံကိုကျွန်တော်တို့တည်ဆောက်နိုင်ဒါကျွန်တော်ရဲ့စေတနာပေါ့လीเนาะအဲ့တော့ဒီကနေ့မှာတော့ကျွန်တော်ကဒေါ်သန်းစုကြည်ကိုကယ်တင်ကြဒေါ်သန်းစုကြည်အတွက်ဆုတောင်းကြဆိုပြီးတော့မှကျွန်တော်ကနေ့လည်ရတော့အဲ့ဒါမျိုးတင
ကျွန်တော်ပြကောင်းစဉ်ပေးလိုက်ဆိုတော့ဒေါ်စုရဲ့အခြေအနေကအဲ့ဒါမျိုးဖြစ်နေတယ်လို့ကျွန်တော်သုံးသပ်တာပေါ့လေအဲ့တော့ကျွန်တော်တို့လည်းမကင်နိုင်ဒါပေမဲ့တခုတော့ရှိတာပေါ့ကျွန်တော်တို့ဒီအင်လေဒီဘက်ထားလိုက်ပါတော့ဗျာသူကသူပြတ်သွားတယ်ဆိုမဲ့ဒီနံပါတ်တော့သုံးလို့ရလောက်ပါနော်အင်လေဒီနဲ့ဒီတော်လိုင်းအင်အားစုတွေအကုန်လုံးဟာ 1860ညမှာဒါတော့သိကြကျွန်တော်နောက်ထပ်သိကြတာဒေါ်စန်းစုကြည်ကထောင်ထဲမှာတော့မတည်လောက်ဘူးเนาะသူအပြင်မှာပဲသူအဲဘဝဆုံးမှာပါလေเนาะထောင်ထဲမှာတော့ဘဝမဆုံးတော့ပါဘူးသို့တော်လည်းပဲတခုတော့ရှိတာပေါ့ထောင်ဒေါ်စန်းစုကြည်ဒီထောင်ထဲကနေပြီးတော့မှအမြန်ဆုံးပြန်လွတ်နိုင်တဲ့ လမ်းကိုကျွန်တော်တို့ကစဉ်းစားဆဖွေဖို့လိုတာစဉ်းစားဆဖွေဖို့လိုတာကျွန်တော်တို့ကအကြောင်းအရာတစ်ခုကိုတုံးတက်တဲ့အခါမှာလက်တွေ့ကျဖို့လည်းလိုတယ်လေနော်လက်တွေ့ကျဖို့ဆိုတာကဒီအကြောင်းတရားတစ်ခုကိုစဉ်းစားတဲ့အခါမှာကျွန်တော်တို့မှရှိတဲ့ပေးထားချက်တွေရှိမယ် ဦးကျင်းတယောက်ချင်းတဖွဲ့ချင်းရဲ့စွမ်းဆောင်ရည်တွေလည်းမှန်မှန်ကန်ကန်အရှိ့ကိုအရှိ့တိုင်းအကဲဖြတ်စဉ်းစားအဲ့တော့ခုနကတော့ဒေါ်စန်းစုကြည်လွန်မြောက်ဖို့ကိစ္စအမြန်ဆုံးလွန်မြောက်နိုင်တဲ့လမ်းကြောင်းကိုကျွန်တော်တို့ရွေးချယ်ကြမယ်ဆိုတဲ့အခါကျတော့စာပူကြမယ်ဆိုတဲ့အခါကျတော့အများတို့ကတော့ပြောကြမှာပေါ့စေအာနာစင်ကိုအပြုတ်တိုက်ရေးပေါ့ ဟုတ်လားကြာဆုံးအောင်တိုက်မယ်အနိုင်တိုက်မယ်အဲဒီလမ်းကြောင်းကိုခင်ဗျားတို့ကကြိုးကြမှာပဲဟုတ်တာတော့ကဒီတော်လိုင်းအင်အားစုဒီအင်လေဒီပညာပေါ့ဗျာနော်ဒီအင်အားစုရဲ့အားလုံးပေါ့တချို့တော့အီယိုတွေပါမှာပေါ့လေနော်တမရိုအနိုင်တိုက်မယ်ပေါ့ဒါမျိုးပေါ့ဆေးအနာစင်ပြုတ်ကြရေးပညာပေါ့ဗျာခင်ဗျားတို့ပြောဆိုဒီလိုမျိုးခင်ဗျားတို့အဲ့ဒီလမ်းကြောင်းလို့ခင်ဗျားတို့ထင်ပါပေါ့တကယ်တမ်းကျ
ကျွန်တော်တို့ရဲ့ဒီပြည်တွင်းလက်နက်ကိုင်
ปฏิปักษ์ญาตนาอันนี้2บาทคนน่ะเสียชื่อไปเลยเนี่ยพอลุลัยยาพี่ตะคราวกูอ่ะ40กู 40กูတော့မဟုတ်ပါဘူးลุลัยยาพี่တော့มาเย็บบอนน่ะเย็บบอนนี่เนี่ยเปีย 23ตรงเยละบาแล้วไม่ดีไอ้ไอ้ไอ้ยက်แท้มาไอ้เรียเนี่ยดีคอมมูนิตี้ปาร์ตี้ตอกโคได้ทีอันนี้ภิรสร้าบ่เลยเนาะดาญญญดีปิรตองจังมูสร้าบ่ตะแกเนี่ยลุลัยยิไม่ต่ายกันเนี่ยอันเนี่ยอภเฝ่2ภเฝ่3ภเฝ่4เลยยက်ไขมาไอ้ลุอภเฝ่4เลยโอ้ตองจังนี่ภิสรแล้วอภเฝ่4เลยลุลัยยิไม่ยากันเนี่ยอันเนี่ยเนาะ2ภเฝ่3ภเฝ่4เลยสรุป เนี่ยบางคนน่ะเสียจอจาพี่ดีปีด้วยละนักไก่ปฏิปักษ์ปยัตนาอีอ่ะตะนี้ที่เค้าเนี่ยรู้ดีไนงานเราเนี่ยตัดมรอืมอเปี่ยวไม่ได้ไหนนี่บ่เปียไอ้หลูเปียเข้ามาบ่ดาบ่ผิดไหนไอ้တော့ดีไลน์จาว่าละตุ้ยไม่จ่าวจนเราเปียวขึ้นน่ะถ้าโหไอ้ไอ้เฉยๆอ่ะสมมุติอย่าง တမရော်မှာမီဂျိုမောင်းပြတနတ်တွေနဲ့ဒုတိယကမ္ဘာစစ်လက်ကျမီဂျိုမောင်းပြတနတ်တွေနဲ့အဲဒီပြည်ရင်းတောင်းကျမ်းမှုကိုတမရော်ကခုခံကာကွယ်ခဲ့တာပါလေနော်ဆိုတော့ထားလိုက်ပါတော့